จินดาโดกิตาวัตนาชินตอดอมเมียๆกาตีละเมียวนอจี้บี้ดอตีโซย่าดาแคทเดโลทินจาเดอมันจินดาโดทินดะลาวมาแคทบาบูอาลงมิงลาบาจุนอไซน์จอลินมาคะเนี่ยทีนี้จุนออาลงโกจุนอดูสตัฟนอตจีนเน่เลเลกูกูโดเรมีฟาโซพัดแนอาวแชร์ริงเบดามาဖြစ်ပါတယ်จุนอดูสตัฟนอตจีนเน่โดเรมีพัดနိုင်ဖို့ตีโซနိုင်ဖို့จุนอดูပါတွေตีဖို့လိုအပ်လဲဆိုတော့จุนอดูสตัฟไลน์ပေါ်မှာရှိတဲ့နာမည်တွေตีဖို့လိုအပ်ပါတယ်အဲ့ဒီလိုမျိုးဖတ်နိုင်ဖို့ကျွန်တော်အားလုံးကို9မိနစ်အတွင်းမှာ music note ဖတ်တတ်အောင်ပြင်ပေးမယ်ဆိုတဲ့ video တစ်ခုမျှဝေခဲ့ဖူးပါတယ်အဲ့ဒီ video တစ်ချက်လောက်ပြန်သွားကြည့်ပေးပါတကယ်လို့အဲ့ဒီ video ကြည့်ပြီးသွားပြီဆိုရင်ဒီ video ကြည့်လို့ရပါပြီဘာဖြစ်လို့လဲဆိုတော့ဒီ video မှာကျွန်တော်အားလုံးကိုပို့ပြီးတော့ရှင်းလင်းသွားအောင်ရှင်းပြသွားမှာဖြစ်ပါတယ်ပြီးသွားပြီဆိုရင်တခါတည်း exercise light ဆိုနိုင်အောင် light လေးကျင့်နိုင်အောင်လည်းတင်ပေးသွားမှာဖြစ်ပါတယ်ပြီးသွားပြီဆိုရင် music note ကိုလည်း PDF file နဲ့ sharing ပေးသွားမှာဖြစ်ပါတယ်အဲ့ဒီ file ကို download လုပ်ပြီးတော့ဒီဆိုလေ့ကျင့်လုပ်ရပါတယ် okay ကျွန်တော်တို့စကြရအောင်ပထမအနေနဲ့ကျွန်တော် note တီဆိုခြင်းအပိုင်းတစ်လို့ကောင်းစင်ပေးထားပါတယ်အမှန်အရင်တုန်းကကျွန်တော် note တီဆိုချင်းအပိုင်းတစ်နှစ်သုံးလေးဆိုပြီးတော့အပိုင်းလေးပိုင်းတင်ခဲ့ဖို့ပါတယ်။ဒါပေမဲ့ဒီအပိုင်းမှာကျွန်တော်အားလုံးကို note ဖတ်နည်းလဲပြောပြသွားမယ်။တခါတည်း note တီဆိုနည်းလဲပြောပြသွားမှာဖြစ်တဲ့အတဲကြောင့်မို့လို့ကျွန်တော် note တီဆိုနည်းအပိုင်းတစ်ကနေပြန်စသွားမှာဖြစ်ပါတယ်။ဟုတ်ပြီနော်။ Okay ဆန္ဒကျွန်တော်ပြောတဲ့ဗီဒီယိုကြည့်ထားပြီးတဲ့လူတွေဒီနေရာကဘာလဲဆိုတာသိလိမ့်မယ်เนาะအခုက quarter note ကဘယ်နေရာမှာရှိနေလဲဆိုတော့ C မှာရှိနေတာဖြစ်ပါတယ် C မှာရှိနေတယ်ဆိုရင်ကျွန်တော် do ဟုတ်ပြီเนาะ do လို့ဆိုရမှာဖြစ်ပါတယ် C မှာ do D မှာရှင်းကျွန်တော် re လို့ဆိုမယ် E မှာရှင်းကျွန်တော် mi လို့ဆိုမှာ F မှာရှင်းကျွန်တော် fa ဆိုမယ် G မှာရှင်းကျွန်တော် so လို့ဆိုမှာဖြစ်တယ်เนาะအဲ့ဒါ Cဟုတ်ပြီနော် C B N နောက်တစ်ခု D เนาะ C ကဒိုဆို D ရ Re ပေါ့ Do Re ဟုတ်ပြီနော် Do Re quarter note ဆိုတော့တစ်ချက်ချင်းစီဆိုမယ်ပြီးသွားပြီဆိုရင် E ဆိုရင်ကျွန်တော်တို့ Mi လို့ဆိုမှာဖြစ်တယ်ဟုတ်ပြီနော်အခု Mi က half note ဆိုတော့နှစ်ချက်ဆိုမှာဖြစ်တယ် Mi အတန်းနှစ်ချက်ဆွဲသွားမှာဖြစ်ပါတယ် Mi အဲ့လိုမျိုးပုံစံဖြစ်တယ်ဟုတ်ပြီနော်ဒါဆိုရင်ကျွန်တော်တို့ do re mi အဲ့လိုမျိုးပုံစံဆိုရမှာဖြစ်တယ်ဟုတ်ပြီနော်ကဲတကယ်လို့ကျွန်တော်တို့ do re mi ရပြီဆိုရင်ဒုတိယတပိုင်းလဲဒုတိယဘာပေါ့နော်ဒုတိယ measure မှာလဲ c d e ပဲဆိုတော့ကျွန်တော်တို့အဲ့ဒါကို do re mi လို့ပဲဆိုမှာဖြစ်တယ်ဟုတ်ပြီနော် okay do re mi do re mi f မှာဆိုရင် fa half note ဆိုတော့ natchetပြီးရင် G ဆိုရင် so နှစ်ချက် okay ပြီးသွားပြီဆိုရင်နောက်ဆုံးတစ်ခုက C မှာရှိတဲ့အတဲကြောင့်မလို့ do လို့ဆိုတယ် do လို့ဆိုရတယ်ပြီးသွားပြီဆိုရင်သူက whole note ဖြစ်တဲ့အတဲကြောင့်မလို့ကျွန်တော်တို့ do လေးချက်အတန်ဆွဲရမှာဖြစ်ပါတယ်ပြန်ပြောပြပေးမယ် quarter note ဆိုရင်တစ်ချက်ချင်းစီဆိုရမယ် half note ဆိုရင်နှစ်ချက်ဆိုရမှာနှစ်ချက်ကြာသွားမှာဖြစ်တယ်20 second ပုံစံမျိုးပေါ့နော်ပြီးရင် whole note နောက်ဆုံးတစ်ခု whole note က4ချက်ဖြစ်တယ်4ချက်ဆိုရင် do 4ချက်4 second ပြည့်တဲ့အထိအတန်ဆွဲတော့ရမှာဖြစ်ပါတယ်ကျွန်တော်ဆိုပြမယ်နော်အစာနဲ့ do re mi do re mi fa so do အဲ့လိုမျိုးပုံစံဖြစ်တယ်နောက်တစ်ခါပြန်နားထောင်ကြည့်မယ်နော်Do re mi do re mi fa so do okay အခုကျွန်တော်အားလုံးကိုတီလုံးနှာခေါက်ဖွင့်ပြပေးမှာဖြစ်ပါတယ်တီလုံးနားထောင်ရင်းနဲ့လိုက်ဆိုကြည့်ပါဟုတ်ပြီနော်အစာနေစားပြီးတော့ okay
โอเคอาลงอัตเตเลยกูเมโลจุนอมยอลินบาร์เดตะเกโลดีวีดีโออาลงอัตเตอโจชิเดปีรอตะเงินชินฤโกเลลีลาซีชินเดโซยินดีวีดีโอโกมะเวเปโพตองโซชินบาร์เดอาลงโกเจซูตินบาร์เดคะเหมีย